နေရာတိုင်းမှာရှိကြတဲ့ခရစ်တော်၌ညီကိုမောင်မအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဒီညစံဒေးညမှာဆုတောင်းခြင်းအကျိုးနဲ့ပတ်သက်ပြီးတော့ကျွန်တော်ညီငယ်အားပေးခြင်းနဲ့ဟေရှာယနဂတိကျမ်းခန်းကြီး60နှစ်အပိုင်းငယ်ခွန်6ခွန်ကိုပဲဖတ်မယ်။အိုယေရုရှလင်မြို့နေညမပြတ်တိတ်ဆိတ်စွာမနေရတော့လူဆောင်တို့ကိုတိအမျိုးရိုးပေါ်မှာငါထားထာဝရဘုရားကိုအောက်မဲစေတော်မူတော်သူတို့တိတ်ဆိတ်စွာမနေကြနဲ့ယေရုရှလင်မြို့ကိုမိတီတော်မမူမိကြီးပေါ်မှာချီးမွမ်းเสียအကြောင်းဖြစ်စေတော်မမူမိတိုင်အောင်ဖျားသခင်ကိုမကင်စေကြနဲ့ဒီနေ့ကျွန်တော်တို့ဒီဆုတောင်းခြင်းနဲ့ပတ်သက်ပြီးတော့ဇာကုတ်မှာကတော့သူတို့ကောင်းဤဆုတောင်းခြင်းအရှင်တကူဟာအရှင်ဟာတကူကြည့်တယ်ယေရုအခုဒီဆုတောင်းခြင်းကိုကျွန်တော်တို့ကြည့်ကင်းဆောင်တူနဲ့နိုင်တာကိုတွေ့ရတယ်ယေရုရှလင်မြို့ရှို့ဟာကာထားတယ်ဒါပေမဲ့ရန်သူတွေမဝင်ဖို့ရရန်သူတွေကမနှောက်ယှက်ဖို့ရအတွက်ရန်သူတွေမြို့ရှို့ကိုကင်းဆောင်တော်သူရှိတယ်အဲ့ဒီကင်းဆောင်တော်သူကတမန်တော်ရှိရမယ်ရန်သူလာတာနဲ့အချက်ပေးနိုင်ရမယ်သူတာအိတ်ငိုက်တော့ရန်သူကသူ့ကိုဝင်စီးပြီးတော့တမျိုးလုံးတိမ့်သွားမှာဖြစ်တယ်ဒါကြောင့်ယေရုရှလင်မြို့ရိုးကိုမြို့ဆောင်တော်သူကတမန်တော်နဲ့ကင်းဆောင်ရမယ်အဲ့ဒီအတိုင်းဒီနေ့ကျွန်တော်တို့ဆုတောင်းခြင်းဆိုတာကင်းဆောင်တော်သူနဲ့တူတယ်နံပါတ်1ကင်းဆောင်တော်ဒီနေ့ဆုမတောင်းတော့ဘူးဆိုရင်မိတ်ဆွေအိတ်နိုင်နေပြီတရင်ဆိုချပေမဲ့ဆုလည်းမတောင်းတော့ဘူးနှလုံးသားမှာလည်းဆုတောင်းခြင်းနဲ့စိတ်ဆန္ဒလည်းမရှိတော့ဘူးဆိုမိတ်ဆွေနဲ့ကျွန်တော်ဟာအိတ်နိုင်တော့ဖြစ်သွားပြီတရင်ဆိုချတာနဲ့စိတ်မှာနိုးပြီးတော့ဆုတောင်းရမယ်တတိုင်းပြည်လုံးယူကြည်တကဘာလုံးကိုဆုတောင်းခြင်းနဲ့ကင်းဆောင်တော်သူဖြစ်ရမယ်ဒါကြောင့်တိမောသေကိုပေါလုကတိမောသေကိုပြောတာငါတာနှစ်တဲ့ခန်းချစ်တဲ့ကိုကြည့်မြတ်ရှိမဲ့ပြီးမှရှိတဲ့ရေးဖို့ပဲရန်သူရအများကြီးကြမှာအဲ့ဒီရေးဖို့ကရှိမဲ့ပြီးမှရှိပြီးတော့တစ်ချိန်လုံးအိပ်ပျော်ဆိုရင်ရန်သူကလာတတ်သွားမှာဖြစ်တယ်ဒါကြောင့်ရှိမဲ့ပြီးမှရှိတဲ့ရေးဖို့ကတမန်တော်ရှိရမယ်သူအဝတ်စားဖို့ချင်တဲ့ဟာမဝတ်ရဘူးအထက်ကခိုင်းတဲ့အဝတ်စားဖို့ရမယ်အေးဒီအတိုင်းကင်းဆောင်တော်သူကကိုယ့်ရဲ့အဝတ်စားမဟုတ်ဘုရားနဲ့ဖြောင့်မခြင်းတန်ဆင်းခြင်းနှုတ်ကပတ်တော်ဝတ်ဆင်ပြီးတော့ဆုတောင်းတော်သူဖြစ်ရပြီမိတ်ဆွေတမန်တော်ရှိတော်သူရန်သူကြမှာအိတ်တော်သူမဖြစ်ရပဲတမန်တော်နဲ့အမေတန်ဆုတောင်းခြင်းကင်းဆောင်ပါနောက်ဆုတောင်းခြင်းကချီးမွမ်းခြင်းကိုဖြစ်စေပေါလုနဲ့တီလာကတော့ထောင်ထဲမှာချီးမွမ်းတယ်ဆိုတခြင်းထဲမဟုတ်ဘူးဆုတောင်းခြင်းလည်းပါတယ်ချီးမွမ်းတယ်ဆိုတာဆုတောင်းခြင်းတခြင်းလည်းပါဖယားကိုသူတို့တင်ပြလို့တော့ရဖယားနဲ့သူတို့ဖြစ်ချင်တဲ့အရာကိုချီးမွမ်းတဲ့အခါမှာအချင်းမခံတဲ့ဖျားကမနေနိုင်ဘူးထောင်တကားပွင့်ဖြစ်သွားတယ်ပွင့်တဲ့အပြင်ကိုကထောင်မှုပြောင်းလဲဖို့ဖြစ်သွားတာအိုးဘွေကိုမြင်နေဘာကြောင့်အိုးဘွေဖြစ်သွားတယ်လဲအခုနအချုပ်တကနဲ့ထောင်မှုပြောင်းလဲပြီးတော့ချီးမွမ်းစရာအကြောင်းဖြစ်စေဖို့ရဘသူလုပ်တယ်လဲဖျားလုပ်တယ်ဘာကြောင့်လုပ်တယ်လဲပေါလုနဲ့တီလာချီးမွမ်းခြင်းကြောင့်မေရှင်နဲ့ကျွန်တော်တို့ဆုတောင်းတဲ့နေရာကပြဿနာကနဲ့တက်တဲ့ခါစရာအကြောင်းဖြစ်စေတယ်ဒုက္ခဆင်းရဲခနဲ့အောင်ပွဲခံမဲ့နေရာဖြစ်စေတယ်ယောဂအမျိုးမျိုးနှိမ့်ဆက်ခြင်းကနဲ့ကျေးဇူးတော်ချီးမွမ်းစရာအကြောင်းဖြစ်စေတယ်ဒါကြောင့်ဆုတောင်းခြင်းကချီးမွမ်းခြင်းကိုဖြစ်စေပြဿနာကိုကိုယ်ပြောက်စေပြီးတော့ချီးမွမ်းခြင်းကိုဖြစ်စေတယ်
ဒုက္ခဆင်းရဲကိုကိုယ်ပြောက်စေပြီးတော့ချီးမွမ်းခြင်းကိုဖြစ်စေတဲ့ဆုတောင်းခြင်းဖြစ်တယ်နံပါတ်3ကတော့ဗာလေဧဝံဂေလိတရားတကားကိုဖွင့်တယ်ဒီမှာပြောတဲ့သာရဖျားကိုအောက်မေ့စေတော့တူတိတ်ဆိတ်စွာမနေကြဖျားကိုအောက်မေ့စေပါမောရှေဣသရေလလူမျိုးမှားတဲ့အခါမှာမောရှေဒီလူမျိုးတွေကိုငါတတ်မယ်နေ့ကိုငါချီးမြှောက်မယ်လို့ပြောတဲ့အခါမောရှေကဖျားကဒီအတိုင်းပဲပြန်နှိုးဆိုတယ်ကိုရောကျွန်တော်တို့ဒီလူတွေခေါ်ထုတ်တာကလာမတတ်ဖို့မဟုတ်ဘူးအေကိုတူခန္ဓာပြီးပို့ဖို့ကိုရောကဒီတော့ကိုအောင်မေပါလို့ပြောတာကဖျားကကဒီတော့ဒါကြောင့်ကျမ်းစာမှာသူ့ရဲ့ကဒီတော့အများကြီးရှိတယ်ကဒီတော့ဒန်ချက်ဖြစ်ကြမှာတင်းတို့တင်းစမငါတွားမယ်သူ့ရဲ့ကတိတော့အများကြီးပုံဆူတောင်းပြီးတော့ဖျားအောင်မေးစေတဲ့ကသူ့ကတိတော့တက်တေထူတော့သူဟာဖျားဖြစ်တယ်ဒါကြောင့်ဧဝံဂေလိတရားဆူတောင်းခြင်းကဧဝံဂေလိတရားကိုဖွင့်စေဘောလကအေဖခန့်ချင်း6ဆက်စမှာစိတ်နှလုံးပါလေကာလစင်ဆူတောင်းပါငါမဆိုင်တန်းရှင်းသူတဲ့ဆူတောင်းပါဧဝံဂေလိတရားရေးချင်းစောဝင်ငါနိုင်ဖို့ဒီဖြစ်ဆက်တုံးကလည်းကြည်လည်းနဲ့ဆုံဝတ်ပါကပတ်နောက်ကပတ်တော့ဧဝံဂေလိဝင်ငါပါတန်ခမောင်ကေတင်ချမယက်တီပါနောက်ကပတ်တော့ဒါကိုဆောင်ပါအေးဒီလိုဆောင်ပြီးဝတ်ဆင်ပြီးမှစိတ်နှလုံးပါပြီးဆူတောင်းပါစိတ်နှလုံးမပါဘဲနဲ့မတောင်းတယ်ဟေဆယာမှာကတော့45နှစ်မှာတိစမငါတွားမယ်မြင့်တော့အရက်တွေကိုမြင်စေမယ်ကျေးဝါတကတန်ကလာတွေကိုအပိုင်းဖြတ်မယ်ဆူတောင်းခြင်းကကျွန်တော်တို့ရှေ့မှာဘယ်သူတွားလဲဖះတွားနေတယ်မြင့်တော့မငြိမညာတော့အရာအလုံးကိုမြင်စေတယ်အနောက်အဆက်အချုပ်အနောက်အလုံးကိုဖြတ်ပြီးတော့တကားကိုဖွင့်စေပြီးတော့ဧဝံဂေလိတရားအဖြစ်လူတစ်ပါးကိုပြောင်းလဲစေတယ်ဂျာမာစေတယ်လိမ္မာစေတယ်ဒါဖျားပဲတတ်နိုင်တာဖျားမပါဘူးဆိုရင်တကားမဖွင့်ဘူးဆိုဘလောက်ပဲဝင်လာလူတယောက်တော့ပြောင်းတယ်မှာပြောင်းလဲခြင်းကဖျားဒါကြောင့်ဆုတောင်းခြင်းကဧဝံဂေလိတရားတကားကိုဖွင့်စေတယ်နောက်မှလည်းဆုတောင်းခြင်းကဖျားကိုလှူရှားစေတယ်ခုနဖျားတခင်ကိုမငြိမ်စေကြတယ်ဟာနိမိတ်မရှိမိသားစုမရှိတင်းတော်မရှိတိုင်းပြည်မရှိနေရမှာလှူရှားဖို့ရဖျားဖျားဆုတောင်းပါဒါကြောင့်ကျွန်တော်တို့ဆုတောင်းခြင်းနဲ့ဖျားတကူကိုတွေ့မြင်တော့သူတမန်ကျမ်းစာကအများကြီးပေါ်ပြတယ်တွေ့တယ်အများကြီးထဲမှာကျွန်တော်တို့ဇာကုတ်ကရေးတဲ့အေလိယရဲ့ဆုတောင်းခြင်းသူရဲ့ဆုတောင်းခြင်းကြောင့်ဣသရေလလူမျိုးတွေဒကုံပြဘာလာပြကြောင့်မိုးရွာတဲ့ဆိုတာတွေ့ကိုလွေးတော့ရတယ်မလွေးဖို့ရမိုးရွာစေတော့ဖျားမိုးခန်းချောင်းလို့တော့ဖျားအသက်ရှင်တော့ဖျားဖြစ်ကြောင်းအေလိယဆုတောင်းတဲ့အခါမှာဘသူလှုပ်ရှားတယ်လေဖျားလှုပ်ရှားပြီးတော့3နှစ်နဲ့6လမိုးမရွာဘူးပြန်ဆုတောင်းတဲ့အခါဖျားလှုပ်ရှားပြီးတော့မိုးပြန်ရွာတယ်အဲ့ဒီတိုင်းမရှိဆုမတောင်းမရှိရှိတဲ့ညခန်း6ပဲဆိုပြီးလမ်းဆန်းခြင်းမရှိဆုတောင်းတဲ့အခါကျမှမရှိအီမာလည်းနှွေးထွေးမယ်မရှိဧရိယာလည်းနှွေးထွေးမယ်ဘာကြောင့်ဖျားလှုပ်ရှားလို့အဲ့ဒီဘာဝင်ချင်မှာဖျားပြောလို့လှုပ်ရှားတယ်ဒါကြောင့်ဆုတောင်းခြင်းဆုမအားမစောပဲအားမစောပဲနဲ့ဆုတောင်းကြလို့ပြောတယ်ဒါကျွန်တော်တို့ဟာအားမစောပဲဆုတောင်းခြင်းအဖြစ်ထိုအကျိုးကျေးဇူးတွေကိုရရှိပိုင်ဆိုင်မှာဖြစ်တယ်ဆိုတာကိုအနည်းငယ်ခွန်အားပေးခြင်းနဲ့အားလုံးပေါ်ဖျက်စကောင်းကြည့်ပေးပါစေအာမင်